သစ္စာလေးချက်တရားမြတ်တို့ကိုဆရာမကုတယံပူဉ္ဉ်ဖြင့်ထိုးထွင်း၍သိတော်မူသောမြတ်စွာဘုရားထိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး45ဝါကာလပတ်လုံးဟောကြားဆုံးမတော်မူခဲ့သောသုတ်ဝိနည်းအဘိဓမ္မာ74,000သောဓမ္မခန္ဓာတရားတော်ထိုတရားတော်တို့နှင့်အညီကျင့်ကြံပွားများအထောက်တော်မူကြကုန်သောသမုဒိတံဃာပရမတ္ထတံဃာအတုမရှိမြလားစွာသောဖယားတရားတံဃာယရဏမြတ်သုံးပါးတို့၏ဂုံတော်ကျေးဇူးတော်တို့ကိုဥထိတ်မှပန်းရှင်၍ယနေ့သာသနာတော်နှင့်2568ခုနှစ်ဂောဇာတကရေ1386ခုနှစ်ဝါဆိုလဇန်၈ရက်နေ့73ရက်9လ2024စနေနေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မောကဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ကွဲအမှတ် 25,385,380 ဆက်ထမတရားစခန်းပွဲကြီး၏တတရားမြောက်သောနေ့ညနေခင်းအချိန်ခါကာလသမယမှာဝဇ္ဇနိဆွေတော်မျိုးတော်အပေါင်းတော်ကောင်းတို့အားကံလန်းမသည့်ညာလန်းစီတို့အပိုင်းသုံးတရားတော်ကိုဆက်လက်ပြီးတော့ဂျေစုဆံဟောကြားပေးသွားမှာဖြစ်ပါတယ်။ကံလန်းမသည့်ဉာဏ်လန်းစီသို့အပိုင်းသုံးတရားတော်ကိုမဟောကြားကြမနာကြားကြသည်မီမူလတရားပန်းရှင်ဖြစ်တော်မူသောသုံးလောကထွထာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးချင်ဖြင့်အာလောဉာဏ်ဉာဏ်ญาရှိခိုးဘုသောကရောကြရအောင်နမောတန္တာဘဂဝတောအရဟတောဓမ္မံသမ္ဗုဒ္ဓံနမောတန္တာဘဂဝတောအရဟတောဓမ္မံသမ္ဗုဒ္ဓံနမောတန္တာဘဂဝတောအရဟတောဓမ္မံသမ္ဗုဒ္ဓံခန္ဓာဉာဏ်ရောက်သစ္စာစိုက်တရားတော်များကိုဟောကြားကြား나ယူကြတဲ့အခါမှာကျေးဇူးတော်ရှင်အဘိဓသမဟာရထဂုရုဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး၏ဥပနိတ္တယနှင့်အညီဟောကြားကြား나ယူကြမှဖြစ်တဲ့အတွက်ဆရာတော်ဘုရားကြီး၏အတန်တော်ဉာဏ်တော်တို့ကိုပူဇော်သောအဖြစ်ဆရာတော်ဘုရားကြီးရေသာတိကုံးတော်မူခဲ့သောသစ္စာ၄ပါးလင်္ကာဆောင်ပုဂ္ဂိုလ်အားလုံးဉာဏ်ဉာဏ်ညာရွတ်ဆိုပူဇော်ကြရအောင်ဖြစ်ပြတဲ့မြတ်သင်္ခာရဒုက္ခသစ္စာမှဖြစ်ပြမှုတွင်ဟာကောင်းထင်ခင်မင်းသမှုတရားမှယုံနယ်အလိုဖြစ်ပြတုချောဆုံးနေကမှချောဆုံးမှုတွင်ဉာဏ်သဝေတိမြင်မဟုမှဘုရားရှင်ကိုရောမြတ်ကြီးကပဋ္ဌာန်းပါဠိတော်မှာကုသလကုသလံကမ္မံဝိပါကနံခန္ဓာနံကတ္တတသရူပနံကမ္မပစ္စယေနပစ္စယောလို့ဟောတော်မူပြတော်ထားခဲ့ပါလေအဲ့တော့ကုသိုလ်ကံဆိုတာရှိတယ်
အကုသိုလ်ကံဆိုတာရှိတယ်ဒီကုသိုလ်ကံကလည်းပဲကောင်းကျိုးကိုတော့မပေးဘူးလားဆိုတော့ကောင်းကျိုးပေးပြီမယ်လည်းပဲတခြားရတာလားခန္ဓာရတာလားအကုသိုလ်ကံကလည်းပဲတခြားပေးမှလားမကောင်းကျိုးပေးမှလားတခြားရတာလားခန္ဓာရတာလားဒီကုသလကုသလကံမဲ့ဝိပါကနဲ့ခန္ဓာနဲ့ကတ္တတာစရူပနဲ့နော်ကုသိုလ်ကံပြုလုပ်တယ်ကုသိုလ်ကံပြုလုပ်တဲ့အခါကျတော့ပြုလုပ်တည်နဲ့တူသောဝိပါကခန္ဓာကြီးကိုရလိမ့်မယ်ကတ္တတ
တော့လည်းပဲတဲ့ကုသိုလ်ကလူပြင်းနဲ့ပြည်ပြမပြည်တော့မပိုးဘူးလားအေးလူပြင်းနဲ့ပြည်ပြမပြည်ပိုးလိုက်တဲ့အခါကျလူဖြစ်တော့လည်းတခြားရတာလားခန္ဓာရတာလားနတ်ဖြစ်တော့လည်းတခြားရတာလားခန္ဓာရတာလားပြမဖြစ်တော့လည်းတခြားရတာလားခန္ဓာရတာလားကုသိုလ်ကံကလည်းပဲခန္ဓာပဲအကျိုးပေးတာကံခန္ဓာရပြီဆိုလို့ရှိရင်တော့ဇာတိပစ္စယဥဒေကပြည့်လို့လွတ်ပါမလားလူဖြစ်လေဥဒေပဲနတ်ဖြစ်လေဇမာဖြစ်လေလူဖြစ်ရင်တော့ဥမဲဒေမဲပရိစ္ဆသမုပ္ပါမှာကြတော့ဘယ်လိုဟောတာလဲဇာတိပစ္စယစရမရဏံတလူဟောပါတယ်နော်ဣတုတရားဥဓမ္မစကြမှာကြတော့ဘလူဟောတယ်လေဟောလေဇာတိပိဒုက္ခစရာပိပြာတိပိမရဏံပိတရားဥဓမ္မစကြမှာကြတော့ဇာတိစရာပြာတိမရဏတလူဟောပါတယ်နော်အဲပဋိစ္စသမုပ္ပါဒေသနာမှာကြတော့ဇာတိပစ္စယပြာတိပါရလားပရိစ္ဆာသမုပ္ပါဟောတော့ပြာတိမပါဘူးအဲတရားဟောဓမ္မစကြာမှာဟောတဲ့အခါကျတော့ပြာတိပါတယ်အဲ့တော့ပရိစ္ဆာသမုပ္ပါမှာပြာတိမပါဘူးဆိုပေမဲ့လည်းပဲမိဂဗဒဝလင်စနာနီးလို့ခေါ်တယ်မိဂဗဒဝလင်စနာနီးဆိုတာကကျောက်ဖြာရဲ့ဒီဘက်ချမ်းမှာကျောက်ဖြာရဲ့ကျောက်ဖြာဘောမရောက်ခင်ပေါ့ဗျာကျောက်ဖြာရဲ့အဆက်မှာဟိုဘက်အဆက်မှာသာသမင်ရဲ့ခြေရာကိုတွေ့တယ်ဒီကျောက်ဖြာရဲ့ဟိုဘက်အဆက်မှာလည်းသာသမင်ရဲ့ခြေရာကိုတွေ့နေတယ်ဆိုလို့ရှိရအဲ့ဒီသာသမင်ဒီကျောက်ဖြာဘောမှာမဖြတ်ရဘူးလားဖြတ်ရလားဒါဟုမိကပတဝလင်စနာနီးလို့ခေါ်တယ်ထို့တူပါပဲဇရာကိုတဲ့မရဏသေးတယ်ဆိုကြတဲ့ကမြည်သူမဆိုသေတော့မယ်ဆိုရင်တော့မနာရဘူးလားအေးဓာတိထက်မဟုတ်ပေမဲ့လည်းပဲစရာရဲ့နောက်မှာဓာတိပါတယ်လို့ဒီလိုသဘောပေါက်ရမှာပေါ့ဗျာဟုတ်ကဲ့လားဒါတချို့တော့လည်းပြောကြတာပေါ့လေအမျိုးမျိုးတော့ရှိတာပေါ့ဇာတိပစ္စယဇရာမရဏဆိုတာဘုံအလုံးနဲ့ဆိုင်နေတဲ့ဗျာတိမထည့်ဘူးဆိုတာကဗျာတိဆိုတာကနတ်ပြည်မြမပြည်မှာမရှိဘူးတဲ့ဒါကြောင့်ဘုံအလုံးနဲ့မဆိုင်တဲ့အတွက်ကြောင့်ဗျာတိကိုမထည့်တာဇရာမရဏလို့ပဲဟောတယ်ဒါလို့လဲဆိုပါတယ်နော်ဒါပေမဲ့လို့တကယ်တကယ်ကြတော့နတ်တွေမြမတွေမှာကြတော့ဇရာရိတ်ဆိုတာမထင်ရှားဘူးနတ်တွေမြမာတွေမှာကလေဥစ္စနောလူပုဂ္ဂိုလ်တွေလို့တပေးချင်းတပေးချင်းနဲ့ခန္ဓာကြီးကရင့်ရောပြီးတော့အိုမင်းပြီးတော့လာသလိုနတ်တွေမြမာတွေမှာကြာဧည့်သလိုမရှိဘူးအမြဲတမ်းသူတို့ကမွေးထားတဲ့အတိုင်းပဲမွေးကစားအရွယ်ကလည်းဘယ်အရွယ်တုံးလို့မေးရင်16နှစ်အရွယ်16နှစ်အရွယ်လေးမွေးလာတာဒီနတ်တွေမှာသာသမီရဖို့အဲကုသိုလ်ကံပါတယ်ဆိုလို့ရှိရယ်နတ်နတ်နတ်မတွေကဥစ္စနုလူတွေလို့ပြိတ္တိတွေမလွယ်ရဘူးเนา
အသာသမီးရဖို့သူတို့မှာကံတရားပါတယ်ဆိုလို့ရှိရင်သူတို့ဒီလိုထိုင်နေတဲ့အချိန်မှာပဲရင်ခွင်ထဲမှာ16နှစ်အရွယ်ဘွားကနေနတ်သားနတ်သမီးလေးတွေပေါ်လာတာဒါကြောင့်သူကဥပပပတိတန်လေးလို့ခေါ်တယ်နတ်တွေမြန်မာတွေမှာကြတော့အဲဒါလိုပဲစရာရိတ်ဆိုတာလည်းသူတို့မှာမထင်ရှားဘူးအိုးရဲဆိုတာမရှိဘူးနားရဲဆိုတာမရှိဘူးသေတာတစ်ခုပဲရှိတာတကယ်ကြတော့သေတော့မယ်ဆိုကံမှာသူတို့ရဲ့ခန္ဓာကိုယ်ကနေပြီးတော့ဒါသေမဲ့နမိတ်တွေပြလာတာပေါ့ဗျာဒါမျိုးပဲရှိပါတယ်เนาะအဲဦးဇင်းတို့လူတွေလို့ဟိုမင်းကုန်းကွာသွားတာမရှိဘူးတဝိတ္တခါတပဲကြည့်လေဗျာလူပဲဟုတ်ကဲ့လားဝိတ္တခါပဲဒါပေမဲ့လို့သူ့ကြည့်လိုက်ပဲချင်းကြည့်လိုက်ကြည့်လိုက်ဘယ်နဲ့နေတော့16နှစ်သမီးအရွယ်ပဲတဲ့တားတဲ့သမီးတွေမြည်တွေမြစ်တွေနဲ့အတူတူသွားပြီးလာပြီးဟဲ့ဆိုလို့ရှိရင်ဘယ်ဟာဝိတ္တခါတုံးလို့မေးယူရတဲ့တဲ့အရွယ်တင်နှုတ်ပြောတာကိုဗျာအဘယ်ချင်းကြမှသိရတော့ဆိုတဲ့အခါကျထိုင်ရကထားတဲ့ချင်းကြမှသိရတာဟုတ်ကဲ့လားအဲ့တော့ဥစ္စနတော်ကောင်းတော်တူတယ်လူဘဝလူခန္ဓာရလဲဘယ်မှာလန်းဆုံးရမင်းစရာမရဏဘယ်မှာလန်းဆုံးဟိုရမင်းသိရမင်းစရာမရဏဝါဆိုမှဘယ်နဲ့နာရပါနဲ့တော်တော်နာကျင်နေတာဟမ်အလိုလိုမှာခေကာလကမကောင်းခြင်းပေါ့ဘူးဆိုမှာသူတို့ကနာရမဲကြီးလုံနေတာပဲမနာနဲ့တို့ကြစကားနောက်တရားပါဖြစ်ကုန်လိမ့်မယ်နော်လူဘဝလူခန္ဓာရလည်းပဲစာတိပစ္စယစရာမရဏံလို့ဆိုတဲ့အတွက်ကြောင့်စရာဆိုတာဒီတချာလာဩရာလာမရဏဆိုတာကတချာလာသေရာလာလူဘဝလူခန္ဓာရလဲအိုမဲသေးမဲနတ်ဘဝနတ်ခန္ဓာရလဲပဲသေးမှာပဲမြမဘဝမြမခန္ဓာရလဲပဲသေးမှာပဲကုသိုလ်ကတော့လူဘဝလူခန္ဓာနတ်ဘဝနတ်ခန္ဓာမြမဘဝမြမခန္ဓာအကျိုးမပေးဘူးလားခန္ဓာအကျိုးပေးတဲ့အတွက်ကြောင့်ဦးသေးကတော့လွတ်ရလားကုသိုလ်တွေဘလောက်ပဲလုပ်လို့ကုသိုလ်လုပ်တာမကောင်းဘူးလားမလုပ်ရဘူးလားလုပ်ရမှာလားလုပ်ရမှာနော်ကုသိုလ်ကလုပ်ရမှာကောင်းတယ်ကောင်းတဲ့အလုပ်သို့တော်တဲ့အဲ့ဒီကုသိုလ်ကအကျိုးပေးတဲ့ခံကြတော့ဇရမရဏကလွန်မြောက်ရလားမလွန်မြောက်ဘူးဇရမရဏကိုသူမလွန်နိုင်ဘူးဘာရလို့လဲခန္ဓာရလို့အဲ့ဒီဘက်ကအကုသိုလ်တဲ့အကုသိုလ်ကလည်းပဲအဘယ်ဒုက္ခတိအကျိုးကိုမပေးဘူးလားအယေတရိစံပြိတံအတုရကေအဘေဘုံအဘေဘုံကရောက်သွားတယ်ဆိုတာလည်းပဲတခြားရတာလားခန္ဓာရတာလားခန္ဓာရတာတဲ့အတွက်ကြောင့်ဇာတိပစ္စယဥသေးကလွတ်ပါမလားဒါဖြင့်ကုသိုလ်ကအကျိုးပေးတော့လေဘယ်မှာလန်းဆုံးအကုသိုလ်အကျိုးပေးလိုက်တော့လေဘယ်မှာလန်းဆုံးဒါကြောင့်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးကကံစီမံရာမလိုက်နဲ့ကံစီမံရာလိုက်ရင်တော့တုတ်တန်ကံစီမံရာမလိုက်နဲ့ကံစီမံရာလိုက်နေရင်တော့တုတ်တန်တုတ်တန်မှာပဲလမ်းဆုံးရမယ်တဲ့ကံစီမံရာမလိုက်နဲ့ဆိုတာကဥစ္စံတော်တော်ကောင်းတော်တွေသာသနာတွင်ကာလမလို့ပြောတဲ့စကားနော်သာသနာတွင်ကာလဝိပဿနာတရားတွေပွားများအားထုတ်ခွင့်ရနေတဲ့အချိန်မလို့ပြောတာဟုတ်ကဲ့လားကံကကောင်းတဲ့ကုသိုလ်ကံတွေကမလုံရဘူးလားလို့မေးရင်လောက်ရမှာမလုံသင့်ဘူးလားလို့မေးရင်လုံသင့်တယ်သို့တော့သာသနာတော်နဲ့ကျုံနေတဲ့အချိန်ခန္ဓာညာဝိပဿနာတရားတွေပွားများအားထုတ်ခွင့်ရနေတဲ့အချိန်ကလေးမှာကံစီမံရာကြည်လိုက်မနေနဲ့ကံအလုတ်တွေနဲ့ကြည်အချိန်ကုန်မနေနဲ့လို့ပြောတာမလုံရဘူးလို့ပြောတာမဟုတ်ဘူးဟုတ်ကဲ့လားကုသိုလ်မလုံရဘူးလို့ဖယားကလည်းမဟုတ်ဘူးကုသိုလ်မလုံရဘူးလို့ဖယားကလည်းဆရာတော်ဖယားကြီးကလည်းဟောတဲ့အဲ့လိုဟောလို့ရှိရင်ကုသိုလ်မလုံရဘူးလို့ဟောရင်ဖရားအယူဝါဒကိုစန့်ကျင်ရမရောက်ဘူးလား။ဒါပြန်ဓမ္မလားအဓမ္မလား။အဓမ္မပေါ့။နော်။ကံစီမံရမလိုက်နဲ့ကံစီမံရလိုက်ရင်တုတ်တန်ဆိုတာ။အခုဝိပဿနာအားထုတ်ခွင့်ရနေတဲ့အချိန်ကလေးမှာ
ကံအလုတ်တွေနဲ့ကြည့်အချင်းကုံမနေနဲ့လို့ပြောတာဝိပဿနာဉာဏ်နဲ့သာသနာတမင်ယေဝဟောတိဝိပဿနာဉာဏ်ဆိုတာသာသနာတွင်မှာပဲရနိုင်တာသာသနာပကာလရောက်သွားပြီဆိုလို့ရှိရင်ဝိပဿနာဉာဏ်ဆိုတာရနိုင်တော့ကိုယ်နဲ့မဆိုင်တော့ကိုယ်လုံးလို့လည်းမရအောင်ဟုတ်ကဲ့လားသာသနာပကာလမှာကြာတော့ကာယကဒုက္ခစေတသိကဒုက္ခတော့သိတယ်ဝိပရိနာမဒုက္ခငရုပ်ပြောက်ဥယုတ်တပောက်တဲ့ဒုက္ခလောက်တော့သိတယ်သို့တော့သင်္ခါရဒုက္ခကိုတော့သူတို့မမြင်နိုင်တော့သာသနာပမှာဆိုရင်ကိုယ်ဆင်းရဲတာစိတ်ဆင်းရဲတာအဲ့ဒီဒုက္ခလောက်ကိုတော့မသိဘူးလားသိလားတိရစ္ဆာန်တွေတော့မသိဘူးလားခွေးလေးတွေရိုက်တဲ့အခါကျတော့မအော်ဘူးလားဘာဖြစ်လို့အော်တာနားလို့အော်တာနားတယ်ဆိုကြတဲ့ကချမ်းသာလို့လားဆင်းရဲလို့လားသူတို့တောင်သိတယ်ကာယကဒုက္ခစေတသိကဒုက္ခသာသနာပမှာအဲ့ဒီဒုက္ခလောက်ကိုသိနိုင်တယ်ဝိပရိနာမဒုက္ခငယ်ရုပ်တွေပျောက်ပြီးတော့အော်ရုပ်တွေပေါက်လာတဲ့ဒုက္ခကိုလည်းမသိနိုင်ဘူးလားသိနိုင်လားစပင်းတွေဖြူတယ်ပေးတွေတွန်တယ်ကားတွေကိုင်းတယ်နားတွေထိုင်တယ်သွားတွေကျိုးတယ်ငယ်ရုပ်တွေပျောက်တယ်အော်ရုပ်တွေပေါက်တယ်အဲ့ဒါလေဒုက္ခလားဒုက္ခလားဒုက္ခအဲ့ဒီဒုက္ခလောက်ကိုလည်းပဲသာသနာပမှာသိနိုင်တယ်သို့တော့သင်္ခါရဒုက္ခကိုကြတော့မသိနိုင်ဘူးသင်္ခါရဒုက္ခဆိုတာယုတ်နံဖြစ်ပြက်သင်္ခါရဒုက္ခဆိုတာအဲ့ဒီယုံနဲ့ဖြစ်ပြလို့ဆိုတဲ့သင်္ခါရဒုက္ခကြီးကိုတော့သာသနာပကာလမှာမသိနိုင်သာသနာတွင်မှာအေးဒါကြောင့်ဥစဉ်တို့တို့တော်ကောင်းတို့အခုသာသနာပသားလေလားသာသနာတွင်သားလေလားသာသနာတွင်သားတွေဖြစ်နေတဲ့အတွက်ကြောင့်ကံစီမံရာကြီးကံနဲ့ကြီးပျော်မနေနဲ့လို့ပြောတာမလောက်ပါဘူးလို့မကောင်းတဲ့အကုသိုလ်ကံကိုတော့မလုံနဲ့ကောင်းတဲ့ကုသိုလ်ကံကိုတော့လောက်ကိုလောက်ရမှာမလုံလို့မရဘူးဟုတ်ကဲ့လားကောင်းတဲ့ဒါနသီလကုသိုလ်ကံနဲ့မလုံဘဲနဲ့ဟိုဘက်ဝိပဿနာအဆင့်ကျော်တက်လို့အဆင့်မပြေဘူးเนาะဒါကြောင့်ဒါနသီလကုသိုလ်ကံလောက်တော့လောက်ရမယ်သို့တော့အဲ့ဒါနဲ့ကြည်တင်းတိမ်မနေနဲ့ဟုတ်ကဲ့လားဒါကြောင့်တို့ဆရာတော်ဘုရားကြီးလည်းပြောတယ်တို့ဆရာတော်ဥတ္တမသာရလည်းပဲတရားဝဲတွေမှာခြားပြပါတယ်လိုက်ဆိုကြည့်အောင်ဒါနလောက်တံပြေဆုံးကနှင့်လေးဝအပေလွတ်ပြီးကွဲဟုစိတ်ဝဲရှင်ပြနှစ်သိမ့်ချအာရ၍လည်းမနေနဲ့တို့မှာဒါနကုသိုလ်ကံတွေရှိနေတာပဲအလိုရဲဆက်လက်နဲ့မကွာဒါနာတုသောကုသိုလ်ကောင်းမှုတွေပြုတ်လုံနေတာပဲဒါလို့ပြုတ်လုံနေတဲ့အတွက်ကြောင့်အပေဒုက္ခတိကတော့လုံလုံကြီးလွတ်သွားပြီဟေ့လို့စိတ်ချလက်ချလုံမနေနဲ့တဲ့ဒါနာကုသိုလ်ကံလုံရင်အဲ့ဒီဒါနာကုသိုလ်ကံအကျိုးပေးနေတဲ့အချိန်မှာတော့အပေဒုက္ခတိကမလွတ်ဘူးလားလွတ်မှာလားလွတ်တာပေါ့ဒါနကုသိုလ်ကံကအပေဒုက္ခတိကိုအကျိုးမပေးဘူးလေလွတ်ပြင်းနေပြီကိုပဲအကျိုးပေးမှာပေါ့ဗျာဒါနကုသိုလ်ကံအကျိုးပေးနေတဲ့အချိန်မှာတော့အပေဒုက္ခတိကလွတ်ပါတယ်သို့တော့အဲ့ဒီကိုပြုတ်လုလိုက်တဲ့ဒါနကုသိုလ်ကံလေးကလည်းပဲသူ့ရဲ့တတိကမကုံပါလားကုံပါလားအဲ तू ကအာနေသွားလို့ဖြစ်စေကုံသွားလို့ဖြစ်စေအကျိုးပေးခွင့်မတားလို့ဖြစ်စေသူကအကျိုးပေးမှာအကုသိုလ်ကံဘယ်သူအကျိုးပေးမလဲအကုသိုလ်ကံအကျိုးပေးလိုက်လို့ရှိရင်တော့အပေဒုက္ခတိကိုအကျနိုင်ဘူးလားကျနိုင်လားဩခိတပုံညဒေစေနကာမရူပကတိင်္ဂတဘဝကတံဘိတံပတ္တပုဏ္ဏအာယန္တိဒုက္ခတိလူပြီရောက်လာတယ်ဆိုတာဘယ်သူကပြစ်တင်ပေးလိုက်လို့ကုသိုလ်ကံကပြစ်တင်ပေးလိုက်လို့နတ်ဘဝရောက်တယ်ဆိုတာလည်းဘယ်သူကပြစ်တင်ပေးလိုက်လို့ဇမဘဝရောက်တဲ့ဆိုတာလေဘသူကပြစ်တင်ပေးလိုက်လို့ကုသိုလ်ကံကပြစ်တင်ပေးလိုက်လို့အဲ့ဒီပြစ်တင်ပေးလိုက်တဲ့ကုသိုလ်ကံရဲ့အရှိန်ကုံသွားမယ်ဆိုရင်တော့ပုဏ္ဏအာယတိဒုက္ခတိအောက်အဘယ်ကိုပြန်မကြနိုင်ဘူးလားကြနိုင်လားဥစ္စနောသူတော်ကောင်းတို့
go to chao no gero go poli go kong ashi the la kong him or pitin chi like bo. They are pitin like that, a shame she the loud dog a bogo. I got pitin like that, a shame go na ne. Honda mola. Taja a bay labels with a badu do ye ne e. Putu sen do ye ne e. Badu do ye ne e. Putu sen so ranga a bay label near Osama kwe de boo. Lupi yau de sodale canave. A chain tan ye no. Napi yau de sodale. A chain tan ye no. Jama pi yau de sodale. Chain tie, no. Put to them, my year. Hogala, put to them, my year, bear label, eh? Osama Quedibu. Taja, Sarah Piajiga, can see my ya. Malayne, can see my ya, lay, you know. Dota, oh, do my dana, if you need it. Nizene, am ya dana, good to come with it, lonely, the low, lonely, the dredger, they will be he. တလူများတော့မတွေ့နဲ့။ဩ။တချို့ကဒါနနဲ့ပျော်နေတဲ့ပုံကိုယ်တွေမရှိဘူးလား။အေးကောင်းပါတယ်နော်။မကောင်းဘူးလား။တော်တော်အဲ့ဒါလောက်နဲ့တော့မတင်းတိမ်ပါနဲ့။ဘယ်ကာလမလို့။သာသနာတွင်ကာလမလို့။သာသနာပကာလမှာဆိုရင်တော့ဒါနနဲ့ပျော်နေရင်ကိုပဲအလုံးအလုံးသူရဲ့ကောင်းကြီးပေါ့။ဟုတ်ကဲ့လား။ အလုံးအလုံးသူတော်ကောင်းကြီးပေါ့။ဘာသနာတွင်ကာလမှာကြတော့ဒါနလောက်နေပြောမနေနဲ့။အိုးလောက်တော့လောက်။လောက်တော့မလောက်ဖဲတော့သို့တော်ဒါနလောက်နေတော့မတင်းတိမ်နဲ့။ဘာဖြစ်လို့တော့။အပယ်လေးပါးကစိတ်မချရသေးဘူး။နော်စိတ်မချရသေးဘူး။ဒါတို့ဒါ ဆရာဥဒ္ဓမသာရဟောတဲ့ခါကျအမြဲတမ်းပြောပါတယ်နော်မာလိကာမိဖုရားကြီးအကြောင်းလीနော်ဒါနအကြောင်းပြောပြီးဟေးဆိုရင်မာလိကာမာလိကာဟိုနေ့ကဓမ္မပဒဆရာတော်ဘုရားကြီးဟောတဲ့ကိုယ်တဲ့ပါသွားပါသေးတယ်နော်မာလိကာမိဖုရားကြီးဘုရားတဆုတဆုမှာတစ်ချိန်တစ်ခါသာလှူနိုင်တဲ့အတ္တတိတ္တဒါနကုသိုလ်ရှင်သူနဲ့အတူပြန်ပြီးတော့ဘယ်သူမှမလှူနိုင်တော့ဘူးသာသနာတစ်ခုမှာတစ်ချိန်ပဲလှူနိုင်တဲ့ကုသ
ေတံကန်นี่ရောက်လာတဲ့ခါကျတော့အဲ့ဒီကုသိုလ်သူပြုလုပ်ထားတဲ့ကုသိုလ်တွေကိုနှလုံးမသွင်းမိတော့နှလုံးမသွင်းမိတော့ပဲနဲ့သူခင်မွန်းဖြစ်တဲ့ကောသလမင်းကြီးရဲ့ပုံမှာပြမားမိခဲ့တာလေးကိုသတိရသွားတာဟုတ်ပြီနော်အဲ့ဒီပြမားမိခဲ့တာလေးကိုသတိရသွားပြီးတော့အဲ့ဒီသတိရတဲ့ကံနဲ့နောင်တရတာပေါ့ဗျာအဲ့ဒီကံလေးနဲ့သုတိစိတ်ကြသေဆုံးသွားတဲ့ခါကျတော့ငရဲကြသွားတယ်ဘယ်နှရဲကြလူတတန်နဲ့ခொနှရဲပြောတာနော်လူတတန်နဲ့အင်းငရဲကြတယ်ဆိုပြီးရောက်ပြန်မယ်သူကတော့အောက်တောင်ရောက်ချင်မှရောက်ခဲ့မှာနော်လူတတန်နဲ့ခொနှရဲဆိုတော့နတ်တတန်နဲ့တွဲကြည့်ရင်ဘာမှမဟုတ်ပဲဘူးဗျာရောက်ပြန်မယ်ဘာဖြစ်လို့ရောက်ပြန်ပြန်တော့ဆိုသူကအတ္တရိတ္တဒါနကုသိုလ်ရှင်ကြီးမလို့ပါမန်ပုဂ္ဂိုလ်တွေဆိုရင်တော့အဝိစီတောင်းအငုမကောင်းမပြုစတန်နှစ်အရှင်နိမိလံကိုလနင်းမျောစန်းနှစ်ကိုပါမန်သူလိုကိုလိုပုဂ္ဂိုလ်တွေဆိုတော့အောက်ကျသွားပြီဟဲ့ဆိုရင်အထက်ပြန်တက်ဖို့မလွယ်ဘူးလူတွေကြည့်လူများဆင်းရဲသွားပြီဆိုရင်လေပြန်ချမ်းသာလာဖို့ဘယ်မကြသေးဘူးနော်ဒီလူဘဝမှာတောင်းပါပဲခင်ဗျားတို့စ조사ရင်ဖြစ်နိုင်တဲ့ဘဝတောင်းပါပဲလीဟာလူရှိရာကနေချမ်းသာရာကနေမွဲသွားပြီဆိုပြန်ချမ်းသာလာဖို့မလွယ်ဘူးနော်ဒီလိုပဲသူလိုကိုယ်လိုပုံကူမြငရဲကြသွားမယ်ဆိုပြန်တက်ဖို့မလွယ်ဘူးမလွယ်ဘူးနော်တို့ဆိုင်ဆကြီးနန္ဒသိမ့်ဆန်လည်းသူရေးထားတာရှိတယ်နော်ကနန်းတတနာဆိုတာနော်ကနန်းကောင်းနေသိတယ်မို့လားစားတော့စားဘူးမှာပါနော်သိတော့သိချင်မှသိမှာပေါ့ကနန်းကောင်းနေဆိုတာ
ဒါတို့လေဒီဘက်မှာတော့လေယာဉ်ရှိတဲ့ကားကြတော့ပစွန်လုံးကြီးပေါ့ဗျာကနပ်ပစွန်လုံးအတူတူပဲရှိလိမ့်မယ်အဲ့ဒီမိုးရင်းကာလာဆိုလေအဲ့ကောင်နေမြားကြီးပဲသူတို့ကောက်ကောက်ပြီးတော့တန်ပေါင်းကြီးတစ်လုံးနဲ့ဆုထည့်ထားကြည်အဲ့လိုထည့်ထားပြီးဆိုလို့ရှိရင်ဒီကနန်းကောင်လေးတွေကအပေါ်ကိုတက်တယ်နော်အပေါ်တက်သွားပြီးဆိုလို့ရှိရင်အခွက်ကောင်တွေကပြင်းပြင်းဆွဲချနော်အခွက်ပြင်းပြင်းဆွဲချတာလူတွေပဲကြည်အောင်ဗျာကိုယ်နဲ့ပေါင်းသက်ဆက်ဆံနေတဲ့ပုံကိုယ်လေးဟာသူကြီးပွားတော့မဟေ့ဆိုလို့ရှိရင်လေဟမ်ဘာလို့လဲပြန်နေပါတော့လှုပ်ချင်တော့တာဟိုမဟုတ်တာတွေကလည်းအကြံပေးချင်တော့တာလှုပ်ချင်တော့တာခဏနေရလဲအဲ့လိုပဲဒီတစ်ခေါက်အပေါ်တက်သွားဆိုသူလွတ်သွားမှာဆိုအကောင်ကပြင်းပြင်းဆွဲချတာဆရာတော်ဘုရားကြီးကတော့ဥပမာပေးတယ်ဆရာတော်ဘုရားကြီးကတော့နွေဦးပေါက်ကာလမှာလေဒကွန်လေးတွေလွတ်တယ်ပေါ့ဗျာစွန်လိုလဲခေါ်တာပေါ့နော်လေဒကွန်လေးတွေလွတ်ကြတယ်ပေါ့လွတ်တဲ့ကကြဒီကကျိုးနဲ့ကင်လွတ်တာလေဗျာကျိုးနဲ့ကင်လွတ်တဲ့ကကျိုးရှိတဲ့လောက်တော့သူအပေါ်တက်မသွားဘူးလားဒါပေမဲ့ဘလောက်ပဲတက်သွားတက်သွားဒီကလွတ်တဲ့ဘုတ်ကရက်ဖောက်ကင်ထားတာလေဗျာပြန်ပြီးတော့ရစ်ချလိုက်တဲ့ကကြတော့အဲ့ဒီလေတကွန်စွန်သည်ဒီလွတ်တဲ့ဘုတ်ရဲ့ခြေရင်းမှာပဲပြန်ပြီးတော့ပုရုဇဉ်ဘုတ်တွေမှာလည်းဒိဋ္ဌိကျိုးရှိတာပေါ့ဗျာဘာကျိုးရှိဒိဋ္ဌိကျိုးအောက်ကိုပြန်ဆွဲချနော်ပြန်ဆွဲချလိုက်တဲ့ကကြတော့ဒုက္ခတိပြန်ရောက်ဖို့ဆိုတာမလွယ်တော့နော်အပေဒုက္ခတိရောက်သွားမယ်ဆိုရင်ဒုက္ခတိပြန်ရောက်ဖို့မလွယ်လူတွေပဲကြည်ကြည်ကြီးနိုင်တရိစ္ဆာန်လောကကြည်ကြည်ဟုတ်တယ်မလားတရိစ္ဆာန်နေမှာနေတိုင်းနေစင်တဲ့အမြတ်သူတို့ကုသိုလ်လုပ်ခွင့်မရှိပဲနဲ့နိုင်ရစားကြီးနိုင်ငယ်လို့အကုသိုလ်တွေကြီးဖြစ်နေကြတာအကုသိုလ်ပြီးအကုသိုလ်အကုသိုလ်ပြီးအကုသိုလ်ဒုက္ခတိပြန်ရောက်ဖို့အတိညာရှိပါတယ်ဆိုတဲ့လူသားတွေတောင်းပါပဲဟုတ်ကဲ့လားဒါကြောင့်ကျေးဇူးတော်ရှင်မဂ္ဂုဆရာတော်ဘုရားကြီးပြောတယ်လေလူပြီကလူတသိန်းသေလို့ဒုက္ခတိကိုဘယ်ရောက်ကုန်တာတော့ဘာဖြစ်လို့တော့သစ္စာမသိလို့ဘာဖြစ်လို့တော့တန်ဖျားရှင်ကိုရမြတ်ကြီးဟောတာအဲ့ဒီဇာကားကသစ္စာတန်ရုပ်ပါဠိတော်မှာဟောတာနော်သစ္စာမသိတဲ့အတွက်ကြောင့်လူပြည်ကလူတသိန်းသေးလို့ဒုက္ခတိကိုတယောက်ပြန်မရောက်ဘူးတဲ့ဘယ်တော့ကြီးကြာကုန်တာသစ္စာမသိတဲ့ခါကြတော့အဝိဇ္ဇာဖုံးနေပြီလေအဝိဇ္ဇာဖုံးနေတော့လုံးမိလို့ရလုံးပြီပေါ့နော်ဒါကဥစ္စံတို့တော်ကောင်းနေဗုဒ္ဓဘာသာတွေဖြစ်နေလို့တော်သေးတာနော်ဒါတော့မှပဲတော်တော်ဆိုးတယ်မြန်မာလူမျိုးတွေဟမ်အဗုဒ္ဓဘာသာဖြစ်နေလို့နော်ဒါတော့မှပဲဗုဒ္ဓဘာသာများမဖြစ်ဘူးခေဆိုရင်ဘလောက်များဒီဓမ္မယုံနဲ့လာတဲ့တက္ကကြီးတက္ကမကြီးတွေကတော့မဆိုးပါဘူးမဆိုးလို့လာတာမို့လားဆိုးရင်လာပါမလားကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးမန္တလေးအမရပုရမှာတရားဟောစာအချိန်ပေါ့နော်အဲ့ဒီအချိန်မှာရန်ကုန်ကဥတန်တိုင်းတို့ဥထွန်းရင်တို့ဆရာတော်ကြီးစီစသွားတာပေါ့ဗျာအဲမန္တလေးအမရပုရမင်္ဂလာတိုက်မှာမုတ်ကုတ်ဆရာတော်မုတ်ကုတ်ဆရာတော်တရားဟောကောင်းတယ်တရားဟောကောင်းတယ်နာမည်သတင်းထွက်လာတော့ရန်ကုန်ကနေလာပြီးတော့လေးလာတာအဲ့ဒါလို့လာလေးလာတဲ့ခါကျတော့ဆရာတော်ပြည့်ကျဲတွေ့တွေ့ရင်းပြောတယ်ဟာခမည်းတော်လူပါးတွေပဲဗျာတယ်ဗါတဲ့တော့ဟိုလူတွေကကုံတယ်တွေဟိုလူတွေကကုံတယ်လှုပ်စားတဲ့လူတွေလူပါးတွေပဲပြဆိုတော့ဟာဖုန်ဒီဖုန်ကြီးဘယ်နဲ့ပြောပါလဲဆိုလန့်သွားတာပေါ့အဲ့ဒီကျမဆရာတော်ဘုရားကြီးကပြောတယ်ကျုပ်ကခမည်းတော်ကိလေသာပါတာပြောတာပါဗျာတဲ့ပါပါတာဒါပြန်ဦးစနေတော်ကောင်းတို့လည်းပါပါနေတာဒီလူပါပလင်ကွဲမရှာသေးနဲ့ပေါ့အဲ့တော့ကိုယ့်ရဲ့တန်တန်မှာနော်ဒါနာတွေပြုတယ်ဟောတို့ဒါနာတွေလှုပ်ထားတာပဲအဘဒုက္ခတိတော့မကြမရောက်တော့ပါဘူးဆိုပြီးတော့စိတ်ချလက်ချမနေကြနဲ့အိုးကိုယ်တန်တန်မှာဒိဋ္ဌိဝိသေကိစ္စမရှိဘူးလားဒိဋ္ဌိဝိသေကိစ္စရှိနေအောင်မယ်ဆိုလို့ရှိရင်တော့အဘဒုက္ခတိနဲ့ဥစ္စာမကွဲသေးဘူးဒါကြောင့်သာသနာတော်နဲ့ဂျုံနေတဲ့ချိန်လေးမှာကံစီမံရာကြီးလိုက်မနေကြနဲ့ကံတွေနဲ့ကြီးပျော်မနေကြနဲ့တယ်လို့ပြောတာ
ဒါနတွေပြုတယ်ဒါနပြုလုပ်လိုက်တဲ့ဒါနကုသိုလ်ကံကတော့အဘယ်တော့ကတိကိုမပေါ်ဘူးလားပို့လားပို့တယ်သို့တော့ဒုတိယဘဝကိုသေချာပေါက်သူကတိပို့လိုက်မယ်လို့ပြောလို့ဒါနကသေချာပေါက်ကျင်းသေးပေါက်ပြောလို့မရဘူးမရဘူးဘာလို့သူပြောတာဟုတ်ဗျာဒါနကုသိုလ်ကံကပြောတယ်ပြောတယ်အာမကောင်းဘူးအာမကောင်းတဲ့အတွက်ကြောင့်တေခဏိချင်းခါကာလမှာခုနကမာလိကံဘိဗျာကြီးတို့လိုဂျာကံဖြတ်သွားတာနော်ဂျာကံဖြတ်သွားမယ်ဟေ့ဆိုလို့ရှိရင်အပေဒုက္ခကြီးကြာသွားနိုင်တယ်ဒါနကြောင့်ကြာတာမဟုတ်ဘူးနော်ဂျာကံဖြတ်သွားလို့အပေဒုက္ခကြီးကြာတာဂျာကံဖြတ်တာဟုတ်ဗျာဒါကြောင့်ဒါနနဲ့လည်းမတင်းတိမ်နဲ့အတို့မှာသီလတွေစောင့်နေရပြီသီလတွေလုံခြုံနေတာပဲဆိုပြီးတော့လည်းပဲလိုက်ဆိုကြည့်အောင်သီလလောက်တာပြေဆုံးကနေလေးဝအပေလွတ်ပြီးကွဲဟုစိတ်ဝဲရှင်ပြနှစ်သိမ့်ချအာရွေလက်မနေနဲ့တို့သီလတွေလုံနေတာပဲသီလလုံရင်မကောင်းဘူးလားသီလလုံမှသူလူကောင်းတော့အေးသီလတွေတော့လုံနေတာပဲတို့ငါးပါးသီလလုံနေခါကာလအားလျော်စွာလဲဥပုပ်တရင်သီလတွေစောင့်သုံးနေတာပဲဒီလိုသီလတွေလုံကြအောင်စောင့်သုံးပြီးတော့နေတဲ့အတွက်ကြောင့်အဘယ်ဒုက္ခတိတော့မကြမရောက်တော့ပါဘူးလို့စိတ်ချလက်ချမနေနဲ့ဩဟုတ်ကဲ့လားသီလကအကျိုးပေးရင်တော့တခြားပုံမာလာသူကတိပုံမာလာလူပြင်းနဲ့ပြတော့ပို့ပါတယ်သို့တော့အဲ့ဒီသီလကအကျိုးပေးခွင့်မတာဘူးဆိုလို့ရှိရင်ကြာကံဖြတ်လိုက်ရင်တော့အပေဒုက္ခတိကိုသီလကလည်းပျော့တယ်သီလကုသိုလ်ကံဆိုတာလည်းပျော့တယ်ပျော့တယ်ပျော့တဲ့အခါကျသီလကုသိုလ်ရှင်ကြီးသီလလုံနေတဲ့ပုဂ္ဂိုလ်ကြီးဖြစ်ပေမဲ့လည်းအပေမကြတော့တော့ဘူးလို့ကျင်းသေးပေါင်းပြောလို့ပုထုဇဉ်ဆိုတာဗျံပရာဘေးကမလွတ်ဘူးဗျာဟုတ်ကဲ့လားဒါဆရာတော်ဘုရားကြီးပြောဥပမာပေးပါတယ်ခင်ဗျားတို့သစ်ပင်နေမှာဆိုရင်လीတောင်ဘက်ကိုင်းမှာရှိနေတဲ့သစ်ရွက်ကလေးကြွေကြတဲ့ကံမှာအဲ့ဒီတောင်ဘက်သစ်ပင်ရဲ့တောင်ဘက်မှာပဲကြွေကြပါလိမ့်မယ်လို့ပြောလို့တောင်ဘက်ကိုင်းမှာရှိတဲ့သစ်ရွက်ကလည်းပဲသစ်ပင်ရဲ့မြောက်ဘက်ကိုမချနိုင်ဘူးလားမြောက်ဘက်ကိုင်းမှာရှိတဲ့သစ်ပင်ကလည်းသစ်ပင်ရဲ့တောင်ဘက်ကိုပါတရလေးတရလွင့်ရတာပုထုဇဉ်တို့ရဲ့ဘဝတန်ត្រာဆိုတာကလည်းပဲလေးတရလွင့်တာကိလေသာတရလွင့်သွားတာနော်ဓာတုဘုရားလက်ထက်ကဆိုရင်ဥဒိတ်တရဟန်းကြီး229တောဝိနိတိတ်ကဗုဒ္ဓတော်ကိုလုံကြောင်ဆောင်ထိန်နေတာပဲဒါပေမဲ့လို့တနေ့ဖြစ်ကျင်တော့သူတူမလောက်တဲ့ပုဂ္ဂိုလ်ကသင်္ကန်းအတိတ်ကလေးလှူလိုက်တာပေါ့အဲ့ဒါလိုလှူလိုက်တဲ့အခါကျဥဒိတ်တန်ကနောက်နေစွမ်းကန်ကြွရင်တော့သင်္ကန်းအတိတ်ကလေးဝှက်ကြွအောင်ပါပဲ။ตายရတာလဲပါတာပေါ့ဗျာ။သူ့တူမှာဝှချိမြောက်ချင်တာလဲပါမှာပေါ့။နော်။သင်္ကန်းအတိတ်ကလေးဝှက်ပြီးတော့စွမ်းကန်ကြွအောင်ပါပဲဆိုတဲ့စိတ်ကလေးနဲ့အိပ်ပြောသွားတာ။အဲ့ဒီညမှာပဲလေသင်တုံးဖြတ်သေး။သေတော့အဲ့ဒီသင်္ကန်းမှာဘာသွားဖြစ်တော့။တန်းကြီးသွားဖြစ်တယ်။နော်။ဒါကြောင့်ဒါရှေလူကြီးသူမတွေကကိုသားတွေသမီးတွေကိုအိယောင်ဝင်တော့မယ်ဆိုလို့ရှိရင်ဘာလို့ခိုင်းတော့ဘုရားရှိခိုးခိုင်းတယ်ဘာလို့ခိုင်းတော့ဘာဖြစ်လို့ဘုရားရှိခိုးခိုင်းတော့အဲ့ဒီညာအိတ်နေတဲ့အချိန်မှာလည်းပဲမသေးနိုင်ဘူးလားသေသွားရင်ဘယ်သူကအကျိုးပေးမယ်ထင်တော့အဲ့ဒီအိယောင်ဝင်ကန်ဒီမှာပြုတ်လုတဲ့ကံကအကျိုးပေးမှာအိပ်ပျော်နေတဲ့အချိန်မှာတော့ဘဝင်စိတ်နဲ့အိပ်ပျော်နေတာဘဝင်စိတ်နဲ့အိပ်ပျော်နေတဲ့အခါကျကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လည်းမဖြစ်ဘူးအဲ့ဒီအချိန်ရတာဒါကြောင့်အိပ်ပျော်ကံဒီလေးမှာသူကဘုရားရှိခိုးအရာတယ်တကယ်လို့မတော်တဆအိပ်ပျော်နေတော့မှများသေသွားမယ်ဆိုလို့ရှိရင်အဲ့ဒီအိယာဝန်ကံဒီဘုရားရှိခိုးလိုက်တဲ့ကုသိုလ်ကံကအကျိုးပေးတာအကျိုးပေးတာဒါကြောင့်အိယာဝန်ကံဒီဘာလို့ခိုင်းလဲဘုရားရှိခိုးပြီးမှအိရတယ်အခုဥဒိတ်တရန်ကြီးအိယာဝန်ကန်နေသူဘာဖြစ်နေတော့သင်္ကန်းလေးဆွဲနေတာတခါတည်းမှရတာလေဖြစ်ကောင်းဖြစ်မှာပေါ့ဗျာ
နော်ဘုန်းကြီးတွေကြတော့ခင်ဗျာနာမည်ကြီးဆရာတော်ကြီးတွေဆိုရင်ခုခေတ်မှာဆိုဟာဝါဆိုချင်းဆိုလဲဝါဆိုသင်္ကန်းနေဟိုကလာလူဒီကလာလူမဝက်နိုင်လို့ပုံထားထိုးထားရတာ။အိုးစာသင်သားရှားပါတဲ့ကိုတော်လေးတွေကြတော့လည်းပဲဟိုသင်္ကန်းလေးတစုံရရင်ကိုသူတို့မှပြောနေတာဝမ်းသာနေတာ။ဟုတ်တယ်မို့လား။ကိုဦးတိတ်သားရန်ကြီးလည်းအဲ့ဒီလိုနေမှာပေါ့သင်္ကန်းလေးတစုံရတော့သူအားရဝမ်းသာဖြစ်နေတာလေ။နော်အဲ့ဒါနဲ့အဲ့ဒီသင်္ကန်းလေးပုံမှာတာရနေ။အဲ့ဒီစိတ်ကလေးနဲ့အိပ်ပျော်သွားတာ။အိပ်ပျော်နေတဲ့အချိန်မှာပြန်လွန်တော်မူသွားတော့အဲ့ဒီသင်္ကန်းပေါ်မှာတာယာတဲ့စိတ်ကလေးကလာပြီးတော့ကျိုးပြီးသွားတာနော်ဒါကြောင့်ဥဇဏ္ဏတို့တော်ကောင်းတော်တဲ့တွေအိယာဝင်တော့မယ်ဆိုလို့ရှိရင်တာယေသမီးစီးပွားရေးတွေကြံတွေးပြီးတော့မအိပ်နဲ့နော်အဲကိုကခါတဲ့နဖူးပေါ်လက်တင်တာယေသမီးစီးပွားရေးတွေတွေးရင်လည်းအိပ်ပျော်သွားမှာတွေးရင်လည်းအိပ်ပျော်သွားရင်တော့လာရကတိကောင်းမှမလားပြောတာပြောတာပါခင်ဗျားတို့အဲ့ဒါပဲတွေးအိတ်နေတာပါနော်အေးရဝင်ပြီဆိုလို့ရှိရင်အသက်ကြီးလာလေးလေးပေါ့ဗျာအဖိုးကြီးအဖွားကြီးဖြစ်လာလေးလေးညကြရင်တော်တော်နဲ့အိတ်မပြောတော့အိတ်မပြောတော့ဘာလုပ်တော့တွေးတယ်ကံတရားကြောင့်နေတွေးတာလားဟမ်ငယ်ငယ်တုန်းကအကြောင်းနေမတွေးဘူးလားကောင်းတာတွေလားမကောင်းတာတွေလားသူစနေတကကြီးတကမကြီးများကိုဒီအသက်အရွယ်ဒီအောင်ရောက်လာပြီကိုငငယ်တုန်းကသွားခဲ့လာခဲ့လုပ်ခဲ့ကံခဲ့ပြောခဲ့ဆိုခဲ့တာလေးတွေပြန်ပြီးတော့စဉ်းစားကြည့်စမ်းအဲ့ဒါလို့စဉ်းစားကြည့်လိုက်လို့ရှိရင်ဘာတွေကိုပို့ပြီးတော့အမှတ်ရတော့ဟမ်ကောင်းတာတွေပို့ပြီးတော့အမှတ်ရသလားမကောင်းတာတွေပို့ပြီးတော့အမှတ်ရသလားသိရင်အပယ်ပဲဘာဖြစ်လို့လဲသူဥပါဒံဖြစ်နေတာဘာဖြစ်နေလဲဥပါဒံဖြစ်နေတဲ့လို့ကြောင့် तू အကျိုးပေးမှာဒါကြောင့်သိရင်အပယ်ပဲလို့ပြောတာမြတ်စွာဘုရားကဘောဓိပက္ခယတရားတွေထဲမှာတမပ္ပဏ4ပါးဟောတဲ့ခါကြတော့ဥပ္ပန္နနဲ့ပပကနဲ့ပါဟနာယဝါယမောကိုလှုပ်ထားခဲ့ဘူးတဲ့မကောင်းတဲ့အကုသိုလ်တွေကိုပယ်နေအောင်ကြိုးစားရတယ်ပြန်နေအောင်ကြိုးစားရဲဆိုတာပြန်မတွေးနဲ့အဲ့ဒါတွေကိုမကောင်းတာတွေကိုနောက်လဲမလုံးနဲ့အဲ့ဒါအကုသိုလ်တွေကိုပယ်တာမဲနဲ့ပယ်တာမဟုတ်သေးဘူးနော်မဲနဲ့ပယ်တာကတစ်မျိုးအခုတမ္ပပရံ၄ပါးမှာပယ်ပုံပယ်နည်းကမကောင်းနဲ့အကုသိုလ်တွေကိုကိုလှုပ်ဖူးထားတာဆိုရင်ပြန်ပြန်ပြီးတော့မတွေးနဲ့အလားတူအကုသိုလ်တွေလည်းနောက်ကိုမလုံးနဲ့တို့ပုထုဇဉ်ပုံကိုယ်တွေကအသက်ကြီးလာပြန်တွေးပြန်တွေးငငယ်တော့အကြောင်းတွေပြန်တွေးဟာကောင်းတာလေးတွေပြန်ပြီးတော့တွေးမိတာကနဲတယ်မကောင်းတာတွေတွေးတာကညားတယ်အဲတို့တော့အရက်တွေမှာဆိုလို့ရှိရင်အသက်ကြီးသွားပြီဆိုတယောက်တည်းနေရတာပြင်းတာဝိုးပြပြင်းတော့အိမ်လဲသွားကြတာပေါ့အိမ်လဲသွားပြီဆိုလို့ရှိရင်အဲ့ဒီကိုယ်နဲ့တက်တူရွယ်တူတွေသွားသူတို့တွေ့ပြီဆိုလို့ရှိရင်ငငယ်တော့အကြောင်းတွေရှောက်ပြောနေတော့တယ်ခဏခဏပြောလေလေခဏခဏတွေးလေလေသူကဘာဖြစ်သွားမှာလဲဥပါဒံဘာဖြစ်သွားမှာလဲဥပါဒံဖြစ်သွားပြီဆိုလို့ရှိရင်ဥပါဒနာပစ္စယကာမဘောသူရဲ့ကာယကံဝစီကံမနောကံမှာကောင်းတဲ့ကံလေးတွေဖြစ်နေမှာလားမကောင်းတဲ့ကံလေးတွေဖြစ်နေမှာလားမကောင်းတဲ့ကံဖြစ်နေကာမဘောပစ္စယဘာသာတိဒါကြောင့်အိယာဝင်တော့မယ်ဆိုလို့ရှိရင်အတတ်နိုင်ဆုံးမတွေးနဲ့ဖះရှိခိုးပြီးရင်အာနာပါနာလေးနဲ့အိပ်ပေါ်ဝင်လေသေးထွက်လေသေးလေးမှတ်ပြီးတော့အိပ်လေဟုတ်တယ်မို့လားအဲဗုဒ္ဓနုတ်တိလေးပဲပွားပွားအဲကိုယ်ဝိပဿနာပဲရှုရှုဒီလိုအိပ်ရမှာတိုင်းသမီးစီဝိုင်းအကြောင်းနေတွေးပြီးတော့အိပ်နေမယ်ဆိုရင်တော့အိပ်နေစင်များသေသွားမယ်ဆိုရင်ဟုတ်ကဲ့လားအပေအကြခံပြီးတော့မတွေးနဲ့နော်အေးရဝန်ကန်ဒီမဟုတ်တာတွေတွေးပြီးတော့အေးအဲ့ဒီအချိန်သေးရင်တော့အပေကြမယ်ဆိုတာဒီအပေကြခံပြီးတော့လဲအေးရဝန်ကန်ဒီဟိုတို့ဒီတွေတွေးမနေနဲ့ကောင်းတာတွေတွေးကောင်းတာတွေးမှာကောင်းချိုးပေးမှာပေါ့ဗျာဟုတ်တယ်မို့လားအဲဥဒိတ်တရန်ကြီးသီလတွေတော့မလုံဘူးလားသီလလုံတာပေါ့ဗျာဒါပေမဲ့လည်းပဲသူ့တန်တမ်းမှာဒိဋ္ဌိနဲ့ဝေစီကိစ္စကမရှိဘူးလား
Sini dia dua jam. Tiga ni tengah bawa. Tanya tempat dia. Tengah lupa lipi dia kerja. Tiga dia dia. Di tengah mana? Tanya. Tanya apa dia? Konya dia. Papi lo tanya konya apa dia? Di tengah mana? Di tanya bawa mana? Konya apa tu? Papi lo pi ada tu. Tiada lom lo. Amat ada konya di lom ni. Tila long ni, tila ni long sang ni dia pukul pade dua jam. Jangan pade luda, baca dulu. Tapi macam baca ni mah, jadi tila siapa, tila long ni dia pukul malu. Kamu harus jual luda soye. Ah, danji, danji bi, danji, danji bi, danji pade ni mah boleh. Okey mula. Lu buat orang leh di dengan soye, danji buat pade leh. Tunggu saya rasa jiwa dah rasa siapa dia. Kami ada emas, buah dia, penyang ni macam sibulah dia. Ada kami ada miori dia. No, kau ni makai yang bogo dia. Di masa saya biru biru biru, di mana ni jadah dia. Tak ada, utang mereka ya bu biru dah. Dikira kira, aku long no mau papa, no. Papa saya kau emas sih dia tak ada waria, ni mana ni ni ni. Nema menewe ne. Ano ko kaumwa ma shire taan li ri. Tengke cha ko suwe piro ko bo laapse ni ra li. Ara chao ara. O uday taanro gara tila lo ni re poko malo. Khana tuk shou pe ape cha toa ra. Tila malo ni poko re miya ape cha toa me so yen. Pian te po. Malu ibu no, no, lulu kaji mabe cili dia, luti yang nengpa tu abi he soye, tu aku biro mian tu be ya la, wain biro, oma kami ada doka yang ni dia luti, tangji yau pi la de, engaga mian, tata tata, cuchu tata line mian, ngapi ya la. Pemain si lom biru suwe, down suwe, toh deh tak boleh. Aku ro, dah luce ni no, adi ni si deh luce no. Era down mabe luce yang nengba lawi suwe. Okay lah, oh, tu kita tadu wali, tu kaya ulah dia tadu wali berhasil biru, tanah kerung nampi biru. Pede nali pelu, cuite nali cuilu. Dulu lupa nama la. Lusu orang bapa lalu lulu koraroh. Adi nyanyi lo, bapa lalu lulu koraroh. Eri adi nyanyi dia luri maye piamu meyabu. Maye bosor no. Ye no asai asai tato tato ye darah si de no. Turu tuh kom ya sura sahule tau si de. Eri ma tada nali tekubare. Seram mau ne tuhare. Mereka tahu mana barai bersih kuwe kumaare. Tapi kedua orang awam itu tak boleh kerana mereka tahu siapa kumaare. Jangan ada lele. Malu ni, no. Dah luce ni dah mabek kemarin. Luce yang ni bala video kah yang lepas tu, wayang biru. Pi ni pu. Nanti kalau jumpo, dah abis senja ni jadi. Abis tu kiri jauh tak boleh sobi bo. Bapa orang nazar, lu lama di ni masih berani. Adi ni si bade sura, lu dari tau mabe, lu lama di dia sura. Adi ni masih dia, tau kiri bapa nazar, jauh dah masuk, boyu. Lu bawa malah, malu naik nahu. Tadi yang usaha itu orang nahu tu. Tadi naroh ni cumbi tu, ni dia cengli mah. Ti lantau tu, kutu kani ni, biasa ni yang ni bela, dia dia mana ni? Ti lantau lu awak. Sao ma, tila le leo ma sao ha wula. Toto vipatana nye, me nye po nye ni yao le. Choza ato po ma lo wula. Lore, tila lo kli ne jina ma ni ne. Ado, chay ma ma piya shiko mita po. Tamata kamata ni ato ni ra be. So biro le be, jina ma ni ne, dente ma ni ne. How ka la? Ka lai so jiyang tamata lao ta. Yesong ka ne. Lewa abe, lobi kwehu, saywe shwimpya, nidai cha, aya yule manine. Oh, to tamatari, lo di lo ni da, no?
Pia Gongpa, Tia Gongpa, Metari Po, Tatamata Lodi Po, ya. Tamata Lodi Loni Dabe, Doma, Tamatari Ne, Bison Nidabe, Santiari Ne, Yani Dabe, Santiari Ne, Bison Nidabe, Supito Leve, Tintin, Ginamanini. Tamata Lolo, San Benini Yaye, Techa Yamala, Kanda Yamala. Eddie San Beninga Pula Lucia, Anisabi Tinkara Bissia, Piama Winnie, Bo, Piamaboa, Piama Kanda Miavula. Ebiamaboa, Piama Kanda Yabi, me lebe, Ede, Tule, a bedogi, Piamajana, Mula. Piama, Pima. The way, where's a gemma? Dine, Dijin, Gama, Piama, Pima, Goyongo, Watonle, Taubazo, and the Piamaji, Pinni, me lebe, a chain me way, out a bedogi go, Piambido. Jana, eh? Dabi Melu San Kudo Suranga, Akaune Kudo. Tamata Kudo Sura, Akaune Kudo, not to a jack and chalo, Yabu. When I got Dana Kudo, Dila Kudo Suranga, Jack and Chalo, Yare, Jack and Chalo, Yande Dreja, Dana Ne, Pio, Dila Ne, Pio, Dana Kudo, Dila Kudo, Shinji, Pinibi Melebe, Jack and Chalaye, Bedogri, Jadwane. Tamata Kudo, San Kudo, Shemyama Jado, Jack and Chalo, Mayao. But do Chaloma? Mayao. Achire Kutukan. Achire Kutukan, Pete, Dreja, Eddie, Santa Mata Kudo, the Deja Bob, Jama Biro, Mobola, Jama Biro Pure. Dodo, do ye Dandama, dating a whiskey, a kins, Samalasuro, Messende, dating whiskey, Sago, Mapeta, Nandre, Dreja, a Chemiwedo, Pedogrigo, Piamachana Mula. Chan nine being yato, lebe, jamabia, tirane, a pedogrigo, peroma damajao. San yet tati jao. Payatati. Do Satori, my chilalo, she, a pia long web pipi, chapoku web pipi, and San Benyade, San Kongemo piano. I got with a baga, Ion jao, Kilida say Pieta Kajara, San Shopi, the Oku Pyokjari. Oh, Kamado, Tanda Pia Dombia. Then Linga said, Yalogani, Alkum, Yjibo Pyokjara, Papi Metin. Bamam Chip. Bamam Chip. Papilule, Sahir Tatija. Patatija? Simbay no. Juela Bobia. Simbay no Bainwara, but I may Juela do she did, eh? No? Kongemo, Sampianere Pogumia, San Shobido, Mijibo Pyokjadoye, Lewa Gwangli Pone, Mijibo Chadalu. No, Wagwali Chataluwe. San Shobiro Chade Pokwale. Jura Pera Nana China Pamamshu. Payatadija? San Tadija told you, eh? Jamamia Tavi his solution, Jamabian, Bedogrigo, Beroma Tayai, Machabahu, Payatadija? San Yatadija. No, San Tadija, Tambido, Bedogrigo, Machabu. Dodo Lebe, eh? 2 years dating a whiskey sago, Mapen Nine Lady, a treacher, Dudiaboa, Ludolagon, Nadolagon Pimabo. Edelo Ludolagon, Nadolagon, Chibido, Kutu, Candy, Celebido, Mabulo Pusolushi, and Bedogrigo, Chadwana and Birabe, Dajamulu, Lupian, Napje, Jamapi, Melebe, a Bedogriga, Lubalalo, Miro, Pashi Nidelo, Dajamusanotrogon, notably, Tadanarone, Jombi, don't need a chema, Gansi Mania Be, Light Money Ne, Candia, we nebe, Pure Mui. Manine, can see me a lion, no. Tota, the jenga luba mala. Kudo can see me a down my light by Nelu, Sony Mado, Akudo can see me a lay. Lion or Camado, yeah, put at the rest who we bore. Ota mula, Akudo can see me a long one, malign, long one, malone. Kudo ganguro, low. Akudo ganguro, malone. Kudo ganguro, low, lower mano, dodo. Eddie Kudo can never. Chain common is in it. Kudo can long never. Dana di la damata Kudo can long never. Tente manine, aya china manine, a bedogriga, malut debu. Tandara kaiga leja oma. Dana di la damataga, neighbor, my young name debu. So I got a do dana male, daddy, we see that she needed to jar. A chain may we? A bedogrigo, majana, mula janela. Usano drogong yaga. It that an arrow net chain, Jombido, Nidechima, Kudu caniguro, Lopa, Toto, Lebe, Eri Kudu canu nebe. But then the Pavilon is a di Kudu caniga, the Chave, Jubimala, Candabe, Jubimala.
kai khan da be ajo pe bi he so lo shi yin no sati pisaya be ma lan song ma do o the ga lo yat la be bong be bwa be khan da be ya ya ba be ya o the be chou ma be lan song ma be hote de mo la da me usan no thora kaung no de ga naw ta phan o jin the ya la the go the jin the ya la o le the le da be me lo โอ้บ่เตโบ่เว่เล่มิจ๋าดาเนาะโอ้อุเซนโยมาชื่อตรงกะเสี่ยรอจี้กะตุพุงจี้จ้องเสเน่สู่ดอตะบี้โกย้ายดาบ่เปียอะเป็ดชื่อดอย้ายแต่กันจ๋าไอ้กะเลียถั่วมะเปียบูถั่วมะเปียบาพุงจี้ยะย้ายลีลีตุอะพุงจี้สีโตโตบิ้วพุงจี้เผ็ดทาลีลีเป้อะเราพุงจี้ยะเฮ้บาบลูย้ายดาบาลูดีโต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 ลาร้องซอမသိဘူးဖရားတဲ့အဖေကအမေကိုရိုက်ချင်အမေကလည်းအဲ့လိုပဲဖရားတဲ့နော်အခုလည်းဦးစန်းတို့တော်ကောင်းတို့တွေအိုတော့မိုးကျင်တော့သေတော့ဒါပေမဲ့ဘယ်ဘက်ပဲသွားနေပါလေအချိန်ပြည့်ဘာပဲလုံနေကြတော့အိုဖို့သေဖို့ပဲလုံနေကြတာပုထုဇဉ်ပုထုဇဉ်နေတော့ပါတော့အိုရတာကျင်တတ်ပါတော့တရတာမဝသေးဘူးလားအိုလို့ဝါတော့တော်တော့နော်တရတာလဲခင်ဗျားတို့ကျင့်တတ်တော့ဝါကြတော့ကံနေနဲ့ပဲဒါနသီလသမထကုသိုလ်ကံနေနဲ့ပဲပျော်နေမယ်အကုသိုလ်ကံနေနဲ့ပဲပျော်နေကြမယ်ဆိုရင်တော့အိုသေးကမလွတ်ဘူးနော်အိုခဲ့ရသေခဲ့ရတဲ့ဘဝတွေလည်းပဲရည်တွေ့လို့ဖရားတဆုနဲ့တဆုကြမှာတတဝတူတယောက်သေလို့ကြံကျွင်းကြံတဲ့အယိုးတွေကိုစုပုံထားမယ်ဆိုရင်လေးရက်တဲ့လေးရက်စဉ်ဝေပုံလာတောင်လောက်မြင့်နေတဲ့အခုတို့တောင်ကြီးအမြင့်ကြီးပေါ်တောင်ကြီးဟိုအောက်ကနေလှန့်ကြည့်လိုက်ဒီအမြင့်ကြီးမို့လားအဲ့ဒီတောင်ကြီးဘယ်လိုလုပ်မြင်တာဟုတ်လားတတဝတွေသေလို့ဖြစ်လာတဲ့အယိုးရီကနေကဖြစ်ဖြစ်ချင်းဆွေးပြီးတော့တောင်းကြီးဖြစ်လာတာလောကမှာကိုသေးလို့เนาะမိမိသေးလို့မမြုပ်ဘူးခဲ့တဲ့နေရာဆိုတာမရှိဘူးနေရာတိုင်းမှာကိုအလောင်းနဲ့ထက်လို့အလောင်းနဲ့ထက်လို့เนาะခြေရာချင်းထက်တာမဟုတ်ဘူးအလောင်းချင်းထက်နေကြတာစီးလို့ဘယ်နေရာနေနေကိုသေးခဲ့ဘူးတဲ့နေရာကြီးပဲရဲ့ဒါကြောင့်တော်တော်သေးရတာဟုတ်ကဲ့လားဒါပေအသေးသေးရတာတော်ကျင်ပါပြီအသေးကလွတ်မြောက်ချင်ပါပြီဟဲ့ဆိုရင်တော့ဝိပဿနာတွေအထုတ်ကြဗာတွေအထုတ်ကြကဲဝိပဿနာအထုတ်မယ်ဆိုရင်လေဥစ္စံတော်ကောင်းတော်တူတူဘုရားရှင်ကိုရောမြတ်ကြီးကအစွန်းနှစ်ပါလွတ်အောင်ရှောင်ရမေတဲ့ဟုတ်ကဲ့လားဝိပဿနာအထုတ်မယ်ဆိုရင်အစွန်းနှစ်ပါကိုလွတ်အောင်ရှောင်ပြီးတော့ဘယ်လမ်းကသွားရမေအလဲလန်းဆိုတာတခြားလားမစ္စည်းမပฏิပဒါလန်းလားအေးဥစဉ်တော်တော်ကောင်းတော်တွေအဲအိုခြင်းနာခြင်းသေခြင်းကလွတ်မြောက်ခြင်းပါတယ်ဆိုရင်တော့အစွန်းနှစ်ပါးရှောင်ပြစ်တော့မစ္စည်းမပฏิပဒါလန်းကရှောက်မှသာလည်းရဲ့ဦးနာသေးကအစွန်းနှစ်ပါးကမရှောင်ဘူးမစ္စည်းမပฏิပဒါလန်းကိုမလိုက်ဘူးဆိုလို့ရှိရင်တော့ဦးနာသေးကကာမတုခာလိကနုယောကအစွန်းဆိုတဲ့အာယုံကာမဂုဏ်တွေသားတွေသမီးတွေစီးပွားရေးတွေနဲ့ပဲပျော်မွေ့နေကြမယ်ဆိုရင်တော့ဩနာသေးကအတ္တကိလမထံတို့ယောဂလို့ဆိုတဲ့ခန္ဓာကိုယ်ညှဉ်းပန်းနှိပ်စက်တဲ့အလုပ်တွေပဲလုပ်နေကြမယ်ဆိုရင်လည်းဩနာသေးကမစ္စည်းမပฏิပဒါလမ်းကိုလိုက်မှဒါဖြင့်ဩနာသေးကလွတ်ချင်တယ်ဆိုလို့ရှိရင်မစ္စည်းမပฏิပဒါလမ်းကိုမစ္စည်းမပฏิပဒါလမ်းကိုရှောက်မယ်ဆိုရင်လည်းပဲအစွန်းနှစ်ပါးကလောက်အောင်ရှောင်ရမှာဖြစ်တဲ့အတွက်ကြောင့်ဒါကာမတုခာလိကနုယောဂအစွန်းအတ္တကိလမထာနုယောဂအစွန်းကနေရှောင်ပြစ်တော့မစ္စည်းမပฏิပဒါလမ်းကရှောက်လမ်းပုံကိုတော့နောက်နေ့နောက်နေ့တွေမှာပဲဆက်လက်ပြီးတော့ကျေးဇူးပြုပေးပါမယ်ဒီနေ့တော့အချိန်စစ်တဲ့အတွက်ကြောင့်အားလုံးသာဓုကိုတောကြအောင်စု